အားလုံးကျွန်တော်နဲ့အတူကြဲကြဲလေးဖတ်ရအောင်ဒီနေ့တော့လောဒသည်အာဗြဟံနှင့်ခွာ၍သွားပြီးမှထာဝရဘုရားသည်အာဗြဟံကိုခေါ်၍သင်ရှိသောအရပ်တောင်မြောက်အရှေ့အနောက်သို့မျှော်ကြည့်လော့သင်မြင်သောမြေတစ်ပြင်လုံးကိုသင်နှင့်သင်ရဲ့မျိုးနွယ်အားငါသည်ကာလစင်မြဲပေးမည်သင်ရဲ့မျိုးနွယ်ကိုမြေမုတ်ကဲ့သို့ငါများပြားစေမည်တို့ဖြစ်၍လူသည်မြေမုတ်ကိုရေတွက်နိုင်လျင်သင်ရဲ့မျိုးနွယ်ကိုရေတွက်နိုင်ကြလိမ့်မည်သင်ထ၍မြေကိုအလျားအားဖြင့်၎င်းအနံအားဖြင့်၎င်းရှောက်သွားလော့သင်အားငါပေးမည်ဟုမိန့်တော်မူ၏တဖန်အာဗြဟံသည်တဲကိုပြောင်း၍ဟေဗြုန်မြို့မန်ရေတပိတ်တော်သို့ရောက်မှနေရာကျ၍ထာဝရဘုရားဘို့ဇစ်ပလင်ကိုတည်လေ၏ဘုရားရှင်ရောက်တိုင်းကောင်းချီးပေးပါစေဘုရားသခင်ကိုရောကိုကျေးဇူးတင်တယ်ဒီကနေ့ကိုရောဘုရားဒီ supernatural increase နဲ့ပတ်သက်ပြီးတော့မှနောက်ဆုံးစရုပ်ထနဲ့ကိုရောဘုရားတတိယနဲ့စရုပ်ထအကြောင်းကိုဆက်ပြီးတော့မှဆင်ခြင်တဲ့အခါမှာအရောက်တိုင်းအတွက်အထူးပဲကောင်းကြီးဖြစ်စေလျက်ကိုရောဘုရားသခင်ချမ်းစီကိုတာနားလဲစေပြီးကိုရောဘုန်းတော်ဘိုးလုံးကဖြစ်စေတော်မူပါဝိညာဉ်တော်ဘုရားသားရဲ့နှုတ်ရှာပါဇက်ကိုအသုံးပြုခြင်းအပြင်အရောက်တိုင်းကိုတွင်တင်ပေးပါတိဆောက်ပေးပါနာမတော်ဘိုးလုံးကဖြစ်စေတော်မူပါကယ်တင်ရှင်သခင်ခရစ်တော်မြတ်သောနာမကိုပြည့်ဝိညာဉ်တော်ဘုရားကိုရောကိုနေရာပေးနေဆုတောင်းစိတ်ကအနံ့ကြပါရဖဖရားသခင်အာမင်မထိုင်သေးဘဲနဲ့အားလုံး shalom ဆိုပြီးတော့မှကောင်းဆုံးပြုံးနဲ့အားလုံးကိုနှုတ်ဆက်ပြီးတော့မှထိုင်ရအောင် praise the lord အားလုံးထိုင်ရအောင်ကျေးဇူးတင်တယ်ဘုရားသခင်ကအာဗြဟံကိုပြောတဲ့အခါမှာနော်ပြောတဲ့အခါမှာရည်ရွယ်ချက်နဲ့ခေါ်တဲ့အခါမှာရည်ရွယ်ချက်နဲ့သူ့ရဲ့ဘုန်းတော်အဖို့လုံးကဘုရားသခင်ခေါ်ထုတ်ခဲ့တာဖြစ်တယ်ဘုရားသခင်ကသင်နဲ့ကျွန်တော်ကိုအမောင်ထုကနေပြီးတော့မှစာရနိုင်ငံကနေပြီးတော့မှအမိဝန်တဲကနေပြီးတော့မှကယ်တင်ခြင်းရတယ်လို့မရှိဘူးလေနော်တခါတည်းမွေးချင်းကယ်တင်ခြင်းရပြီးမွေးလာတာနှစ်ချင်းခံပြီးမွေးလာတာဆိုတာမရှိဘူးလေနော်မွေးလာပြီးလူကြီးဖြစ်နော်တိတက်တဲ့အရွယ်ရောက်လာမှသာလင်ကက်မတွေတက်တယ်ဒါမှမဟုတ်အေးဝင်ကလေးတွေကြားတယ်ဒါမှမဟုတ်သက်သေခံခြင်းတွေကြားပြီးတော့မှကယ်တင်ခြင်းရလာတဲ့လူတွေဖြစ်တယ်အဲ့မတိုင်ခင်မှာတော့သင်ဒီဖျားသားတော့မဟုတ်စာတန်သားဖြစ်တယ်အမောင်ထုသားဖြစ်တယ်ဖျားသခင်ကအဲ့ဒီစာတန်သားအမောင်ထုသားကယ်တင်ခြင်းမရတဲ့ဘဝကနေပြီးတော့မှတင့်ကိုခေါ်ထုတ်လာတဲ့အခါမှာအာဗြဟံကိုခေါ်ထုတ်တယ်လို့ပဲတင့်ကိုချိန်ဆဖို့မဟုတ်တင့်ကိုဒုက္ခရောက်စေဖို့မဟုတ်တင်တာ၍ကောင်းစားတိုးပွားပြီးတော့မှသူ့ရဲ့ဘုန်းဆောင်ဖို့အလုံးကသူ့ရဲ့ကိုယ်စားပြုများအဖို့ဖျားသခင်လောကမှာအသက်ရှင်ဖို့ခေါ်ထုတ်တာဖြစ်တယ်အဲ့ဒါတမန်တရားဖြစ်တယ်အာမင်နည်းနည်းလေးခဏလေးကျွန်တော် by the way နည်းနည်းလေး correct လုပ်ချင်တယ်ခုနကဦးတော်သက်သေခံတယ်ကျွန်တော်အားလုံးကတမန်တော်များဖြစ်တယ်လို့ပြောတယ် apostle ဆိုတဲ့တမန်တော်တော့မဟုတ်ဘူးကျွန်တော်တို့တွေကနော်ဖျားသခင်ရဲ့ ambassador လို့ခေါ်တဲ့ကိုစားပြုများဖြစ်တယ်ကျွန်တော်အားလုံးကဘုရားသခင်ရဲ့ကောင်းမြတ်ခြင်းကိုသက်သေခံဖို့ဖြစ်တယ်တမန်တော်ဆိုတဲ့ဂုံပုတ်ကြတော့ဘုရားသခင်လူတိုင်းမပေးဘူးเนาะတီးတဲ့ဘုရားသခင်ကဘိတ်သိ the get special anointing တွေကိုပဲအဲ့ဒီတမန်တော်ဆိုတဲ့ဂုံပုတ်ပေးတာဖြစ်တယ်เนาะအဲ့ဒါလေးနည်းနည်းလေးနောက်ဆိုရင်ဒီမှာသက်သေခံလာတဲ့အခါမှာနှုတ်ကပတ်တော်နဲ့နည်းနည်းလေးဟိုဖြစ်တဲ့ချိန်ကျရင်ကျွန်တော်တစ်ချက်လေးကျွန်တော် correct လုပ်ပေးပါမယ်လို့เนาะဆိုတော့ဒါတွေကဒီတိုင်းလွတ်ထားရင်ကြားလိုက်အမှန်ထင်ပါဆိုလို့เนาะအဲ့ဒါကြောင့်ဖြစ်တယ်ကဲဆက်ပြီးတော့မှသွားမယ်ဆိုတော့ဖယားသခင်ကအာဗြဟံကိုခေါ်ထုတ်လာတဲ့အခါမှာကြီးမားသောရည်ရွယ်ချက်နဲ့ခေါ်ထုတ်လာတဲ့ကဲ့သို့တင်တဲ့ကျွန်တော်ကိုလည်းအမောင်ထုကနေပြီးတော့မှခေါ်ထုတ်လာတဲ့အခါမှာကြီးမားသောရည်ရွယ်ချက်နဲ့သူ့ဘုန်းဆောင်ဖို့လို့ငါလောကမှာသူ့ကိုယ်စားအသက်ရှင်ဖို့လို့ငါဖယားသခင်ကခေါ်ထုတ်လာတာဖြစ်တယ်။တာ၍သူ့ရဲ့ဘုန်းဆောင်ဖို့လို့ငါခေါ်ထုတ်လာတဲ့ကဲ့သို့သူ့ရဲ့ရည်ရွယ်ချက်ပြည့်ဖို့လို့ငါခေါ်ထုတ်လာတဲ့ကဲ့သို့သူ့ရဲ့အလိုတော်တင့်ဘွားနေပြီးတော့မှပြည့်စုံပြီးတော့မှတင့်အထဲကနေပြီးတော့မှ तू ဘသူလဲဆိုတော့ထင်ဟပ်ဖို့လို့ငါဖျားသခင်ကခေါ်ထုတ်လာတာဖြစ်တယ်။ယုံကြည်သူများကအခွင့်ထူးခံလူဒန်းစားဖြစ်တယ်။ဘာအခွင့်ထူးခံလဲဆိုတဲ့အခါမှာကျွန်တော်တို့တွေဒီလောကုတ်တရားလို့ခေါ်တဲ့တမလွန်အရေးလို့ခေါ်တဲ့ဖျားသခင်ရှေ့ရောက်သွားတဲ့အခါမှာဖျားသခင်ကြီးကျွန်တော်တို့အတွက်အကောင်းဆုံးဆုလက်များစွာနဲ့စောင့်ကြိုနေတယ်လို့ပဲပို့ပြီးတော့မှနားလေသဘောပေါက်စေချင်တာကon the way ဆိုတဲ့ on the journey လို့ခေါ်တဲ့ခရီးစဉ်တစ်လျှောက်လုံးမှာလဲသူ့ရဲ့အလိုတော်တိုင်းအသက်ရှင်ပြီးတော့မှကောင်းစားပြီးတော့မှသူ့ရဲ့ဘုန်းဆောင်ဖို့လို့ငါခုနပြောသလိုပဲအလိုတော်ဆောင်ပြီးတော့မှကျွန်တော်တို့အထဲကနေပြီးတော့မှသူထင်ဟပ်ဖို့လို့ငါအသက်ရှင်ဖို့မျော်လင့်ပြီးတော့မှထိုကဲ့သို့အသက်ရှင်စေပြီးတော့မှကောင်းချီးပေးခြင်းတော်ဘုရားသခင်ဖြစ်တယ်ဆိုတာနှုတ်ကပတော်ကထိုကဲ့သို့ပဲတုံသင်ပေးတာဖြစ်တယ်အာမင်
ခါတည်းယုံကြည်သူတွေကဒီခရီးစဉ်တစ်လျှောက်လုံးကိုကြတော့ရပါတယ်ဟဲ့ငါတို့ရဲ့မျော်လင့်ရကောင်းကင်တက်မဟုတ်ဘူးကောင်းကင်လည်းပါတယ်ကောင်းကင်နောက်ဆုံးကျွန်တော်ရဲ့ပန်းဝင်ဖို့ဖြစ်တယ်တို့ပေမဲ့လည်းဒီတစ်လျှောက်လုံးမှာလည်းလောကီဘဝတစ်လျှောက်လုံးတွာလာတဲ့အခါမှာလည်းသင်ကိုမစွန့်ပစ်ဘဲနဲ့သူ့ရဲ့ဘုန်းထင်ရှားဖို့လုံးကကောင်းချီးပေးခြင်းတော်ဘုရားသခင်ဖြစ်တယ်โอเคဆက်ပြောမယ်ဘုရားသခင်ကအာဗြဟံကိုဆွဲထုတ်လာတဲ့အခါမှာဆွဲခေါ်လာတဲ့အခါမှာတောင်ရောက်လိုက်မြောက်ရောက်လိုက်အေဂျစ်ရောက်လိုက်ဟိုးသူများနိုင်ငံနဲ့လေပတ်လိုက်လေဟိုသွားဒီသွားနဲ့တေချာစင်ချင်းစေခြင်းနဲ့အဲ့ဒီသူသွားလာခဲ့တဲ့နိုင်ငံတွေဘယင်တွေသူကြုံတွေ့လာခဲ့လူမျိုးတွေကအာဗြဟံကိုးကွယ်တဲ့ဖခင်ကတကယ်အသက်ရှင်တဲ့ဖခင်သခင်ဖြစ်တယ်ဆိုတာဘယ်အားဖြင့်ဘာအားဖြင့်သိတာလဲအဲ့ဒါတေချာစင်ချင်းစေခြင်းနဲ့အာဗြဟံကလိုက်ဟောလို့လားလိုက်သက်သေခံလို့လားဆုတောင်းလို့လားအာဗြဟံကစင်ရမွဲတင်နေလို့လားဘာကြောင့်အာဗြဟံကိုးကွယ်တဲ့ဖခင်သခင်သည်ထာဝရအသက်ရှင်သောဖခင်သခင်ဖြစ်တယ်လို့ဘေးပတ်ဝန်းကျင်ကနိုင်ငံတွေကသိလာတယ်လေဟဲ့ကျွန်တော်ပဲဖြေပေးမယ်မြင်လို့ရတဲ့အာဗြဟံအသက်တာမှာမြင်လို့ရတဲ့ရှံထွက်ခြင်းကောင်းကြီးမင်္ဂလာကိုကြည့်ပြီးတော့မှကြံတဲ့ဘုရင်တွေကဝန်ခံတာဖြစ်တယ်ဟာလေလုယာဟာလေလုယာထိုကဲ့သို့ပဲဣဇက်လေမိုးခေါင်ရေရှာကွဲ့တဲ့မြေပေါ်မှာဘုရားသခင်မျိုးစေ့ကျဲခိုင်းတယ်ကျဲပြီးတော့မှအစတရာအဲ့ဒီနှစ်ထဲမှာပဲဘုရားသခင်ရိတ်သိမ်းခိုင်းတယ်ပြီးရင်အဲ့ဒီပတ်ဝန်းကျင်ကဘယင်တွေထက်တောင်မှဘုရားသခင်ကတာ၍ကောင်းချီးပေးတာကိုပတ်ဝန်းကျင်ဘယင်တွေကမြင်တဲ့အခါမှာမြင်လို့ရသောကောင်းချီးမင်္ဂလာကိုထောက်ပြီးတော့မှကြည့်ပြီးတော့မှအခြေပြုပြီးတော့မှသူကိုးကွယ်တဲ့ဘုရားသခင်အသက်ရှင်တယ်ဆိုတာကိုပတ်ဝန်းကျင်ကဘယင်တွေကဝန်ခံလာတာဖြစ်တယ်ဟာလေလုယာယုံကြည်သူများနားလေသဘောပေါက်စေခြင်းနဲ့ကျွန်တော်တို့ကိုးကွယ်တဲ့ဘုရားသခင်ကလောကမှာအသက်ရှင်နေတော့မှနှုံချပြီးတော့မှကျွန်တော်နှုံချတာကိုကြည့်ပြီးတော့မှနှိမ်ချလိုက်တာဆိုပြီးတော့မှဘုရားကိုမြင်လာဖို့မမျှော်လင့်နဲ့ကျွန်တော်အဲ့လိုမယုံတမန်ကျမ်းစာကိုကြည့်တဲ့အခါမှာအာဗြဟံရဲ့အသက်တာဣဇက်ရဲ့အသက်တာယာကုပ်ရဲ့အသက်တာဘုရားသခင်ရဲ့လူတွေရဲ့အသက်တာ prophet တချို့တွေကတော့ရှိပါတယ်ထောင်ထဲမှာနှုံချကြတဲ့လူတွေရှိပါတယ်တို့ပေမဲ့လည်း my core belief ကျွန်တော်ရဲ့ core belief ကျွန်တော်ရဲ့လုံးလျက်ယုံကြည်တာကလောကမှာဘုရားသခင်ကကျွန်တော်တို့level တစ်ခုကတော့သွားရပါတယ် level တစ်ခုကတော့သွားရပါတယ်သို့ပေမဲ့လည်းတက်လုံးစင်းရဲ့နှုံချစွာနဲ့အသက်ရှင်ဖို့ဘုရားသခင်အကြံစီထဲမှာမပါတာတော့ကျွန်တော်ယုံကြည်တယ်။ဘာကြောင့်လဲတင်းရဲ့အသက်တာစိုးပြေပြီးတော့မှतूကိုးကွယ်တဲ့ဘုရားသခင် तू ဆုတောင်းတဲ့ဘုရားသခင် तू အစာရှောင်တဲ့ဘုရားသခင်က तू နေ့တိုင်း तू အော်ဟစ်တဲ့ဘုရားသခင်အသက်ရှင်ပါလားဆိုတာတင်းရဲ့အသက်တာထဲကနေမှမမြင်ရရင်မြင်လို့ရတဲ့တင်းရဲ့အသက်တာထဲကနေမှမမြင်ရရင်တင်းကဘယ်လိုလုပ်ပြီးတော့မှလောကမှာသက်သေဖြစ်မလဲဘယ်လိုလုပ်လောကမှာသက်သေဖြစ်မလဲထိုကဲ့သို့သက်သေဖြစ်ပြီးတော့တင်းအထက်ကနေစီးထွက်သောကောင်းချီးမင်္ဂလာမြင်လို့ရတဲ့ကာယကောင်းချီးမင်္ဂလာမြင်လို့မရတဲ့ဝိညာဉ်ရေးရအသက်ရှင်ခြင်းယဉ်ကျက်ခြင်းလူတွေနဲ့မတူနှိမ်ချခြင်းလူတွေနဲ့မတူတီးခံခြင်းလူတွေနဲ့မတူခွင့်လွှတ်ခြင်းလူတွေနဲ့မတူဖျားသဘောဆောင်ခြင်းအပြင်သင်ရဲ့အထက်ကနေစီးထွက်ခြင်းအပြင်ဖျားသခင်ဘုံအဲ့လိုပဲထင်ရှားလာမှာဖြစ်တယ်ဆိုတာအားလုံးကိုနားလည်သဘောပေါက်စေချင်တာဖြစ်တယ်ရောက်တဲ့ဘုရားရှင်စကားပြောကောင်းချီးပေးပါစေအာဗြဟံရဲ့ရှံထွက်ခြင်းအပြင်ဣဇက်ရဲ့ရှံထွက်ခြင်းအပြင်ကောင်းစားခြင်းအပြင်ဖျားသခင်ဘုံထင်ရှားတာဖြစ်တယ်ပတ်ဝန်းကျင်ကလူတွေကအဲ့ဒီဖျားသခင်ကိုးကွယ်ခြင်းခံထိုက်တယ်ဆိုတာလူတွေကမြင်လာတာဖြစ်တယ်အဲ့ဒါကြောင့် Deuteronomy ကျွန်တော်တရားဟောကြအခန်းကြီး8အငယ်1မှာတစ်ချက်လေးထိုးစေခြင်းနဲ့တရားဟောကြအခန်းကြီး8ငယ်1မှာဣသရေလလူမျိုးတွေခါနာန်ပြည်ကိုဝင်ရောက်သိမ်းပိုက်ခါနေမှာမောရှေရဲ့နောက်ဆုံး farewell speech မှာမောရှေကပြန်ပြီးတော့ remind လုပ်တယ်ဘာကြောင့် remind လုပ်တယ်လဲဆိုတော့သူတို့ရဲ့အဖိုးအာဗြဟံကိုဘုရားသခင်စခေါ်တော့ကထိုကဲ့သို့ပဲစခေါ်တာဖြစ်တယ်။သင်အားဖြင့်လူမျိုးတကာကိုကောင်းချီးဖြစ်စေမယ်။သင်ကိုကောင်းချီးပေးသောသူကိုငါကောင်းချီးပေးမယ်။သင်ကိုချိန်ဆသောသူကိုငါချိန်ဆမယ်ဆိုတဲ့ဂတိတော်ကသူ့ရဲ့သားစဉ်မြေးဆက်အတွက်ဖြစ်သောကြောင့်ခါနာန်ပြည်ကိုမဝင်ခင်မှာတရားဟောရာကျမ်းအခန်းကြီး8ငယ်1မှာဒီလိုလာတာဖြစ်တယ်။အားလုံးချေချေလေးကျွန်တော်နဲ့တူဖတ်ရအောင်တစ်တုံးထိုပြည်ကိုသင်တို့ရှေ့မှာငါထားပြီးထာဝရဘုရားသည်သင်တို့အဘအာဗြဟံဣဇက်ယာကုပ်မှအစာ၍သူတို့အမျိုးအခန်းကြီး8ငယ်1အခန်းကြီး8ငယ်1โอเคအားလုံးဖတ်ရအောင်သင်သည်အသက်ရှင်၍များပြားမည်အကြောင်းဟောဒီမှာကြည့်
တင်းသည်အသက်ရှင်၍များပြားမည်ကြောင်းအသက်ရှင်မယ်လန်းဆန်းနေရမယ်တက်ကြွနေရမယ်လူတွေနဲ့မတူကြည်လိုက်တာတကယ်အားတဲ့ရှုံတွားပြီးတော့မှစကားတော့မပြောရဲလောက်အောင်မျက်နာကကြည်လိုက်တာနဲ့အမြဲတမ်းကြောက်စရာကောင်းတဲ့မျက်နာမဟုတ်ဘူးအသက်ရှင်ခြင်းလက္ခဏာဟာလေလုယာအသက်ရှင်ခြင်းလက္ခဏာသင်ရဲ့အသက်တာမှာအမြဲတမ်းဆောင်ဖို့ဘုရားသခင်လိုတော်ရှိတာဖြစ်တယ်ယောမခန်းကြီး7မှာအသက်ရှင်ခြင်းလက္ခဏာတန့်ရှင်းခြင်းလက္ခဏာဖယားသခင်နှစ်သက်တော်မူဖွယ်တော့လက္ခဏာနဲ့ပြည့်စုံပြီးတော့မှသင်သည်အသက်ရှင်၍ praise the Lord ကျွန်တော်တို့ကြကြလေးလိုက်ဆိုစေခြင်းနဲ့အသက်ရှင်၍ဒုတိယကများပြားဖို့လို့ငါဘုရားသခင်အလိုတော်ဖြစ်တယ်ဟာလေလုယာUSA နိုင်ငံရောက်လာတာနဲ့တဖြုတ်နဲ့တခါတဲ့နှုံချပြီးတော့မှပျောက်ကွယ်သွားတာမျိုးမဟုတ်ဘူး USA နိုင်ငံကတည်းပြီးတော့မှဒါ၍များပြားတိုးပွားပြီးတော့မှများစွာသောသူများအတွက်ကောင်းချီးမင်္ဂလာဖြစ်ဖို့လို့ငါသင်ကိုရွေးချယ်ကောင်းချီးပေးတော်ဘုရားသခင်ဖြစ်တယ်ဟာလေလုယာတို့ဘုရားသခင်အားရပါကျွန်တော်တို့အတန်လွင့်ပြီးတော့မှကျွန်တော်လက်ခုပ်တီးလေးချီးမွမ်းကြရအောင် praise the Lord woo hallelujah ဒီမဲ့အာဗြဟံကိုကောင်းချီးပေးတဲ့အခါမှာအာဗြဟံကိုကောင်းချီးပေးတဲ့အခါမှာအာဗြဟံကိုခေါ်ထုတ်တဲ့အခါမှာအာဗြဟံကိုဂတိပေးတဲ့အခါမှာများပြားခြင်းတိုးပွားခြင်းတိုးတက်ခြင်းသူ့ရဲ့အသက်တာထဲနေပြီးတော့စီးထွက်သောအသက်တာဖြင့်များစွာသောသူများကအသက်ရှင်သောဘုရားသခင်တည်လာခြင်းဆိုတာကဘုရားသခင်ရဲ့ principle ဖြစ်တယ်ဘုရားသခင်ရဲ့ principle ဖြစ်တယ်အဲ့ဒါကြောင့်ယုံကြည်သူများအဲ့ဒီကျမ်းစာရဲ့ကြောရိုးကျမ်းစာရဲ့သဘောကျမ်းစာရဲ့ principle တွေကိုနားလည်စေချင်တယ်ကျွန်တော်သဘောပေါက်ပါတယ်ကျွန်တော်လည်းများစွာလိတ်လာလိတ်လာနိုင်တယ်လို့ပေါ့နော်လိတ်လာတယ်ကျွန်တော်ခရီးယန်ကအသက်ရှင်တဲ့ထာဝရဘုရားတပါးသာကိုးကွယ်တယ်ခံယူချက်တွေကထောင်နဲ့တောင်းတယ်နော်အများကြီးတကယ်ပြောတာဆရာတပါးကဒီလိုရေးတယ်ကျွန်တော်အဲ့ဒါလေးဖတ်ပေးမယ်ကျွန်တော်သဘောကျလို့ဆရာတပါးကဒီလိုရေးတယ်ကဘာမှာတဲ့ခရီးယန်တွေကိုပြောတာနော်ကြောက်ခြင်းမျိုးရှိတယ်တဲ့ကျွန်တော် save ထားတာနည်းနည်းလေးကြိုက်လို့ဆရာတပါးကခရီးယန်တွေထဲမှာတဲ့ကြောက်ခြင်းမျိုးရှိတယ်တဲ့တချို့ကတစေတရေကြောက်တယ်တဲ့ခရီးယန်တွေပြောတာတချို့ခရီးယန်တွေကတစေတရေကြောက်တယ်တဲ့ SDA လို့ခေါ်တဲ့စဘတ်အဖွဲ့စနေအဖွဲ့ကကြတော့တဲ့ဝက်သားကိုကြောက်တယ်တဲ့ EBC အသင်းတော်ကကြတော့တဲ့အခြားသောဘာသာစကားကိုကြောက်တယ်တဲ့လိုက်ပြင်လို့ခေါ်တဲ့ဟိုးကျွန်တော်ချင်းပြည်နယ်မှာရှိတဲ့ဘာသာတဲ့အဲ့ဒီလိုက်ပြင်အဖွဲ့ကကြတော့တဲ့ယေရှုကိုကြောက်တယ်တဲ့ UPC အသင်းတော်ကကြတော့လေတဲ့ခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်ကိုကြောက်တယ်တဲ့ကြောက်ခြင်းမျိုးတဲ့ကဘာမှာနော်ခရိယန်တွေပြောချင်တာကဖရားတပါးကိုသာကိုးကွယ်ပေမဲ့ကျွန်တော်တို့ခံယူချက်တွေအများကြီးနော်ခံယူချက်တွေကျမ်းစာပေါ်ပဲ base လုပ်တာပါဒါပေမဲ့တခုပြောရဲတာကတော့ယုံကြည်သူများတခုပြောရဲတာကတော့ပြီးခဲ့တဲ့ပတ်မှာလဲကျွန်တော်ပြောပြီးပြီသင်ယုံကြည်တဲ့ဒီနဲ့ညီသင်၌ဖြစ်စေတာပဲဟာလေလုယာသင်ယုံကြည်သလားယုံကြည်တဲ့အတိုင်းသင်ကိုကောင်းချီးပေးမဲ့ဘုရားသခင်ဖြစ်တယ်မာသက်ခန်းကြီး8ခန်းငယ်73ကိုပြန်ထိုးပေးပါရှင်မာသက်ခန်းကြီး8ခန်းငယ်73ကိုတစ်ချက်လေးပြန်ထိုးစေခြင်းတယ်အဲ့ဒါကြောင့်ဒီမှာကျွန်တော်ပုံမှန်တိုင်းကျွန်တော်တုံသင်လာတာတော်ကြာပြီနော်မယုံဘူးဆိုရင်ဘုရားသခင်ကအတင်းလှုပ်မဲ့လေဘုရားလည်းမဟုတ်ကျွန်တော်ရဲ့အသက်တာမှာလက်တွေ့ခံစားတယ်ကျွန်တော်ရဲ့ core belief ဖြစ်တယ်အဲ့ဒီတိုင်းကျွန်တော်အသက်ရှင်တဲ့အတိုင်းဘုရားသခင်တစပြီးတစတက်သိမြင်ခွင့်ပေးတဲ့ဘုရားသခင်ဖြစ်တယ်အဲ့ဒါကိုပဲကျွန်တော်နေ့တိုင်းကျွန်တော် sharing လုပ်တာပါပတ်တိုင်းနော်အားလုံးဖတ်ရအောင်တတ်မှုအားတင်သွားလောယုံကြည်သည်နဲ့ညီတင်၌ဖြစ်စေဟုမိန့်တော်မူ၏ပြန်ပြောရအောင်တတ်မှုအားတင်သွားလောယုံကြည်သည်နဲ့ညီတင်၌ဖြစ်စေဟုမိန့်တော်မူ၏ယုံကြည်သည်နဲ့အညီဟာလေလုယာဟာလေလုယာသင်ကကြွယ်ဝခြင်းကိုယုံကြည်တယ်ဆိုရင်ဘုရားသခင်တစပြီးတစကြွယ်ဝစေမယ့်ဘုရားသခင်ဖြစ်တယ်။နှုံချခြင်းကိုယုံကြည်တယ်ဆိုရင်တိုးကိုတိုးလာမှာမဟုတ်ငွေချင်းနဲ့ပတ်သက်ပြီးတော့မှအာမင်။ယုံကြည်သည်နဲ့ညီသင်၌ဖြစ်စေဆိုတဲ့နှုတ်ကပတ်တော်ကသင်တို့သင်မိသားစုအတွက်ယုံကြည်တဲ့အတိုင်းဖြစ်စေမယ့်ဘုရားသခင်ဖြစ်တယ် Praise the Lord အခုမှကျွန်တော်ပြောတာမဟုတ်ကြွယ်ဝခြင်းနေကျွန်တော်စဟောတုန်းကလေလွန်ခဲ့တဲ့3-4နှစ်တုန်းကကြွယ်ဝခြင်းကျွန်တော်စဟောတုန်းကအကျွေးအတင်ဆုံးချိန်ဖြစ်တယ်တကယ်ကျွန်တော်အကျွေးအတင်ဆုံးချိန်မှာဘုရားသခင်တရားကိုဟောခိုင်းတယ်ကျွန်တော်ဘန်အပေါက်ဆုံးချိန်မှာဘုရားသခင်တရားကိုဟောခိုင်းတယ်ဦးနာနောင်နာမှာကျွန်တော်ခဏသွားချေးဆုံးအချိန်မှာငွေသွားချေးဆုံးအချိန်မှာဒီကိစ္စကိုဘုရားသခင်ကျွန်တော်ဟောခိုင်းတယ်အဲ့ဒါကြောင့်ကျွန်တော်ဟောတိုင်းဦးနာနောင်ကအောက်ကနေပြီးတော့ကျွန်တော်ကိုပြုံးစီစီနဲ့ကျွန်တော်ကြည့်တယ်ဘာကြောင့်လဲသူ့နားမှာကျွန်တော်တင်တဲ့အကျွေးသူကောင်းအောင်သိတာလေအကျွေးဒီလောက်တင်ပြီးတော့မှဟောပြန်ပြီသူ့ရဲ့စိတ်ထဲမှာ
ကြည့်နော်ဒါမဲ့ဖယားသခင်ကနှုတ်ကပတ်တော်ကိုခြေပြုပြီးတော့မှဟောပြောဝင်ကသက်သေခံခိုင်းတာမလို့ထိုကဲ့သို့ဟောပြောဝင်ကသက်သေခံတဲ့ယုံကြည်တဲ့အတိုင်းအခုကသူ့နားမှာအကျွေးမချေးတာကြာတဲ့အပြင်သူ့အတွက်တော်မှကျွန်တော်တကားဖွင့်နေတာဖြစ်တယ်ပြန်လာခြင်းအဲ့ဒါမျိုးပြောချင်တာကျွန်တော်ကြွယ်ဝပါတယ်လို့ကျွန်တော်ဒီမှာကြွားနေတာမဟုတ်ယုံကြည်သည်နဲ့ညီတင်လိုက်ဖြစ်စေအဲ့ဒါကိုပြောချင်တာဖြစ်တယ်ဟာလေလုယာဟာလေလုယာယုံကြည်သူများနှုတ်ကပတ်တော်နဲ့လွဲရင်မယုံနဲ့အဲ့ဒါတော့ challenge လုပ်ရတယ်နှုတ်ကပတ်တော်နဲ့လွဲရင်မယုံနဲ့နှုတ်ကပတ်တော်နဲ့ညီတယ်နှုတ်ကပတ်တော်ကိုထိုကဲ့သို့တုံတင်တယ်ဆိုရင်တော့ယုံကြည်ပါယုံကြည်တဲ့အတိုင်းဖြစ်စေမဲ့ကောင်းချီးပေးမဲ့ဘုရားသခင်ဖြစ်တယ်ဟာလေလုယာကျွန်တော်ကိုယ်တိုင်ကလည်းကြောင်းပြီးတဲ့နေရာကเนาะတော်တော်လေးကို Greek Hebrew very fundamental ကြောင်းကနေကြောင်းပြီးလာတာမလို့ကျမ်းစာရဲ့ context နဲ့မညီရင်ကျွန်တော်ကိုယ်တိုင်လည်းမကြိုက်ဘူးနားလည်းမထောင်ခြင်းဘူးယုံလည်းမယုံခြင်းဘူးအဲ့ဒါကြောင့်ဟောသမျှပြောသမျှတုံတင်ပေးသမျှတေချာလိတ်လာပြီးမှကျွန်တော်ဝင်ကသက်သေခံတာဖြစ်တယ်အဲ့ဒါကြောင့်ကောင်းကြီးဖြစ်စေခြင်းကောင်းကြီးဖြစ်ခြင်းရင်အသက်တာမှာဘုရားသခင်အလိုတော်တိုင်းတင်းရဲ့အသက်တာစီးထွက်သောအသက်တာဖြစ်ခြင်းတယ်ဆိုရင်တေချာအဲ့ဒါကိုလိတ်လာပြီးတော့မှယုံကြည်တတ်ဖို့လုံးကတုံတင်ပေးတာဖြစ်ပါတယ်တော့အရောက်တဲ့ဘုရားရှင်စကားပြောကောင်းကြီးပေးပါစေစာလံ81အငယ်21ကိုထိုးပေးပါပြီးရင်စာလံ35 20ကိုထိုးပေးပါဘုရားသခင်အလိုတော်တွေကဒီလိုလာတာဖြစ်တယ်နော်ဘုရားသခင်အလိုတော်လာဒီလိုလာတာဖြစ်တယ်ပြန်ပြောမယ်အာဗြဟံကိုဆွဲထုတ်တဲ့အချိန်ကနေခေါ်ထုတ်တဲ့အချိန်ကနေစပြီးတော့ဘုရားသခင်ကောင်းကြီးပေးတာအာဗြဟံသေတဲ့အထိအာဗြဟံဆေးရဲနှုံချသွားတယ်ဆိုတော့တခါမှမမြင်ရအောင်ဆရာရဲ့ကျွန်မကအာဗြဟံမဟုတ်တာ no အဲ့လိုမယူရအောင်တင်းဒီအာဗြဟံရဲ့သားစင်မြေးဆက်ဖြစ်တယ်အဲ့ဒါကြောင့်ဂါလာတိထဲမှာပြောထားတာဖြစ်တယ်အာဗြဟံရဲ့အနွယ်တွေဖြစ်သောကြောင့်အာဗြဟံရဲ့အမွေစအမွေခံတွေဖြစ်တယ်လို့တင်းနဲ့ကျွန်တော်ကိုဝိညာဉ်ရနဲ့ဘုရားသခင်ထိုကဲလို့သတ်မှတ်ထားတာဖြစ်တယ်ဟာလေလုယာအာဗြဟံရဲ့အမွေလို့ပြောတဲ့အခါမှာဝိညာဉ်ရေးကာယရေးပါပြီးသားဖြစ်တယ်အားလုံးဖတ်ရအောင်တင်းနဲ့တော့ကျွန်တော်ကိုစီးစိမ်တိုးပွားစေ၍တဖန်သက်သာစေတော်မူပြီးကြဲကြဲလေးပြန်ဆိုရအောင်ကျွန်တော်ကိုစီးစိမ်တိုးပွားစေ၍တဖန်သက်သာစေတော်မူပြီးနောက်ဆုံးတစ်ခါအကျယ်ဆုံးနဲ့ဒီထဲဝင်တဲ့အထိနော်အထဲဝင်တဲ့အထိအားလုံးကြဲကြဲလေးနဲ့ဆိုရအောင်တဲ့တော့ကျွန်တော်ကိုစီးစိမ်တိုးပွားစေ၍တဖန်သက်သာစေတော်မူမည်ကြည့်အဲ့ဒါဆရာဂျိုးဆက်ရဲ့အလကားထွင်တဲ့စကားမဟုတ်နှုတ်ကပတ်တော်ဖြစ်တယ်ဟာလေလုယာနှုတ်ကပတ်တော်ကိုယုံကြည်သောခရိယန်ဖြစ်တယ်ဆိုရင်နှုတ်ကပတ်တော်ကိုယုံကြည်သောယုံကြည်သူဖြစ်တယ်ဆိုရင်ဒါမယုံရင်ဘာသွားယုံမှာလဲအရောက်တဲ့ဘုရားရှင်စကားပြောကောင်းချီးပေးပါစေကျွန်တော်ကိုစီးစိမ်တိုးပွားစေပြောတဲ့အခါမှာမြင်ရသောအရာတွေကိုပြောနေတာဖြစ်တယ်လို့ပြောခြင်းပါတယ်ယုံကြည်သူများပြီးတဲ့အခါမှာလဲဆင်းရဲနှုံချပြီးတော့မှသေတဲ့အထိဒုက္ခရောက်စေမယ်လို့မပြောဘူးတာ၍သက်သာစေမယ့်ဘုရားသခင်ဖြစ်တယ် Praise the Lord Hallelujah အဲ့ဒါကြောင့်ကျွန်တော် Deuteronomy တရားဟောရာကျမ်းအခန်းကြီး8အငယ်1မှာမောရှေကခါနာန်ပြည်မဝင်ခါမှာဣသရေလလူမျိုးကိုပြန်ပြီးတော့ remind လုပ်တာသင်ဒီအသက်ရှင်၍တိုးပွားမည်အကြောင်းတဲ့ဘုရားသခင်ကြိုးတင်ပြင်ဆင်တဲ့ဂတိတော်နိုင်ငံကိုဝင်ဖို့အသက်ရှင်ရမယ်တိုးပွားရမယ်ဘုရားသခင်ကကျွန်ုပ်ဒီသင်ရဲ့အသက်တာ၌စီးစိမ်တိုးပွားပြီးတော့မှတာ၍သက်သာစေခြင်းတော်ဘုရားသခင်ဖြစ်တယ်ဟာလေလုယာခံယူချက်တွေမျိုးရှိတယ်သင်ခံယူတဲ့အတိုင်းသင်ရဲ့သက်တာ၌တက်ရောက်မှာဖြစ်တယ်ယုံကြည်သည်နဲ့ညီသင်၌ဖြစ်စေဒါပဲရှမသက်ခန်းကြီး8ခန်းငယ်73ကျွန်တော်နောက်ကြဲလေးလိုက်ဆိုစေခြင်းနဲ့ယုံကြည်သည်နဲ့ညီသင်၌ဖြစ်စေကြဲလေးဆိုရအောင်ယုံကြည်သည်နဲ့ညီသင်၌ဖြစ်စေသင်ယုံကြည်တဲ့အတိုင်းဘုရားရှင်ရောက်တိုင်းထူပဲကောင်းချီးပေးပါစေထိုကဲ့သို့ကောင်းမြတ်သောဘုရားသခင်ဖြစ်တယ်ပြီးရင်စာလံ35 20ခုတစ်ချက်လေးထိုးပေးပါစာလံ35 20ခုတစ်ချက်လေးထိုးပေးပါဘုရားသခင်အလိုတော်ကဒါတွေပါယုံကြည်သူများအလကားရွှီးနေတာမဟုတ်အလကားရန်တုတ်နေတာလည်းမဟုတ်ပါဘူးလို့နော်နှုတ်ကပတ်တော်ကိုသေချာကိုယ့်မျက်စိနဲ့ဖတ်ပါကိုယ့်နားနဲ့ကြားတဲ့အထိဖတ်ပါလို့နော်အားလုံးဖတ်ရအောင်တဲ့တော့ကျွန်ုပ်ဤဟုတ်မှန်ခြင်းပဲ၌နေတော်သူတို့သည်ရှင်လန်းစွာသခြင်းဆို၍ဝမ်းမြောက်ကြပါစေတော့မိမိဂျုံ၌ချမ်းသာတိုးပွားခြင်းအကြောင်းကိုနှစ်သက်တော်မူသောထာဝရဘုရားသည်ဘုန်းကြီးတော်မူစေတည်းဟုသူတို့သည်အစင်မပြတ်မွတ်ဆိုဤနော်မိမိဂျုံ၌ပြန်ဖတ်ရအောင်မိမိအဲ့ဒါမပါဘူးအဲ့ဒါโอเคမိမိဂျုံ၌ပြန်ဖတ်ရအောင်မိမိဂျုံ၌ချမ်းသာတိုးပွားခြင်းအကြောင်းကိုနှစ်သက်တော်မူသောထာဝရဘုရားသင်ချမ်းသာတိုးပွားခြင်းကိုဘုရားသခင်မုန်းလားနှစ်သက်လားကြည်လေးဖူးပေးပါသင်ချမ်းသာတိုးပွားခြင်းကိုဘုရားသခင်နှစ်သက်လားမုန်းလား
Nite damakabu, Togero Ateshimbo, Pibolonga, Tingo, no Kabadone Thuntim, Bidama, Miera, Chasi, Dopiati, Timbagan, be respond loa maga, Yonji, the Netabe, hallelujah. SIA, Taisa Maloda, saying a row family, Norel, limited pede. Paya the king, limit sheet of Payama Hobu, unlimited Payakim, hallelujah. The thing of Payaki, Kaunji page him a page in Sodaga, the Yo 9 Jimbo, Babemuti, amen. Paya the king, a chain, Bonka the Payam Hobu, Paya the king, a chain, Boma, Bonka, Kada Payam Hobu, Paya the Gate, Yo Jijin, Bonka, Kada Payakim today. My yo ye, my low nine. My low nine as well, a ten lolo yard about Dame. Tên mà dùng đeo sao, tên mà lúc bây giờ phải được kiểm tra đấy. Ở đây cho tên dùng chỉ từ lão, tên dùng chỉ trên che này từ lão, cao chỉ bé này đó phải được kiểm tra đấy. Ở đây cho tên dùng chỉ trên này phải được kiểm lúc sau này trên của bao mà khai mi phố, mà đam mê chỉ làm đấy. Yêu đem phải chọn sự gặp cao chỉ bé bác sĩ. Hallelujah, hallelujah. Ở đây cho phải được kiểm tra Abraham có khó thấu lại đấy cả mà. Tên nên tâm nhã đó mi. Cho nên là chỉ lấy số thế này, nên tầm nhà đó mi. It is saga, the same word. It is saga go. Phải cái cái બધુંပြန်ပြောလဲဆိုယောရှုကိုပြန်ပြောတယ်တကယ်လက်တွေ့ကာဏမျိုးကိုဝင်တဲ့အခါမှာတင်နင်းတမျှတော့မျိုးငါပေးမယ်တဲ့ပြောချင်တာကယုံကြည်ခြင်းယုံကြည်သူများတင်ရဲ့အသက်တာနဲ့တင်ယုံကြည်နိုင်တဲ့လောက်ကောင်းချီးပေးခြင်းနဲ့ဘုရားသခင်ဖြစ်တယ်ဟာလေလုယာတင်မယုံရင်တော့ငါကတော့ဒီဒိုပဲဒီအတိုင်းပဲယုံကြည်ခြင်းနဲ့ it's okay အဲ့ဒီအတိုင်းပဲကောင်းချီးပေးမယ်ဘုရားသခင်ဖြစ်တယ်မဟုတ်ဘူးဘုရားသခင်ကျွန်တော်ကျမတို့မိသားစုဒီလောက်ယုံကြည်ခြင်းနဲ့အဲ့လောက်ကိုဖြစ်စီပေးမယ်ဘုရားသခင်ဖြစ်တယ်ဟာလေလုယာမဟုတ်ဘူးအဲ့ဒီတာရွေ့ယုံကြည်တယ်တာရွေ့ကောင်းချီးပေးမယ်ဘုရားသခင်ဖြစ်တယ်အာမင်ယုံကြည်သည်နဲ့ညီတင်လိုက်ဖြစ်စေဒါပဲ praise the lord အေလိရှေခေမှာ prophet တယောက်ရဲ့ prophet တယောက်ကဆုံးသွားတယ် prophet ရဲ့အမျိုးသမီးပေါ့အကျွေးတွေလည်းပတ်နေအေလိရှေနာမှာလာပြောတယ်အကျွေးတင်နေတယ်ဘယ်လိုလုပ်မလဲဖခင်ရဲ့လူ man of god ဘယ်လိုလုပ်မလဲအေလိရှေကအိုးတွေယူလာခဲ့တင်းအိမ်မှာရှိတဲ့အိုးတွေယူလာခဲ့ငားလို့ရတာအကုန်လုံးငားလာခဲ့အကုန်လုံးငားလာတယ်ပြီးတဲ့အခါမှာအေလိရှေကအမိန့်ပေးတယ်အေးဒီအိုးတွေထဲမှာလောင်းတဲ့အခါမှာစီတွေထွက်လာတိုးပြီးဖြစ်တယ်နောက်ဆုံးကုန်သွားတယ်ပြောတယ် man of god ဖခင်ရဲ့လူအိုးတွေမရှိတော့ဘူးရပ်တန့်သွားတယ်တင်းရဲ့ယုံကြည်ခြင်းရပ်တန့်တာနဲ့အမျှဖခင်သခင်ရဲ့စီးထွက်ခြင်းလည်းရပ်တန့်မှာဖြစ်တယ် hallelujah hallelujah တင်ဆက်ပြီးတော့မှယုံကြည်နေတဲ့တင်ဆက်ပြီးတော့မှဝန်ခံရဲတဲ့တင်ဆက်ပြီးတော့မှခြေလမ်းရဲတဲ့တင်ဆက်ပြီးတော့မှဖြစ်နိုင်ပါတယ်လို့တင်ဆွဲလန်းနေတဲ့ဖခင်သခင်ရဲ့တကောဖခင်သခင်လှုပ်ဆောင်နိုင်ခြင်းဖခင်သခင်ရဲ့ပြုနိုင်ခြင်းက limit မရှိဘဲနဲ့ unlimited တင်အတွက်စီးစင်းလာစေမဲ့ဖခင်သခင်ဖြစ်တယ်ထို့ဖခင်သခင်အားရပါရအတန်လွတ်ပြီးတော့မှလက်ခုပ်တီးလက်ချီးမွမ်းရအောင် praise the lord hallelujah praise jesus glory hallelujahနောက်ဆုံးချက်အနေနဲ့ practical application ပထမခုနတတိယချက်ကတော့အခုပြောနေတာကတတိယချက်က multiplication ဖြစ်တယ်တိုးပွားစေခြင်းဖခင်သခင်ကအာဗြဟံကိုတိုးပွားဖို့လုံခေါ်ထုတ်လာတဲ့ကဲ့သို့လက်တွေ့သူ့ရဲ့ဘဝမှာလည်းမြုံခြင်းကနေပြီးတော့မှယုံကြည်ခြင်းနဲ့ရောတဲ့အခါမှာပွားများခြင်းမြင်ရတာဖြစ်တယ်ပြန်ပြောမယ်နော်အာဗြဟံတို့လင်မယားကမြုံခြင်းကနေပြီးတော့မှယုံကြည်လာတဲ့အခါမှာပွားများခြင်းဖခင်သခင်ကပေးလာတာဖြစ်တယ် multiplication အဲ့ဒါကအခန်းငယ်16ကိုပြောနေတာဖြစ်ပါတယ်လို့နော်သင်ရဲ့မျိုးနွယ်ကိုမြေမုန့်ကဲ့သို့ငါများပြားစေမည်တို့ဖြစ်၍လူသည်မြေမုန့်ကိုရေတွက်နိုင်ရင်သင်ရဲ့မျိုးနွယ်ကိုရေတွက်နိုင်ကြလိမ့်မည်ဖျားရှင်ရောက်တိုင်းကောင်းချီးပေးပါစေနောက်ဆုံးတစ်ချက်အနေနဲ့နောက်ဆုံးဒီနေ့ဒီ2021ရဲ့ကျွန်တော်တို့ supernatural increase ပထမက separationဒုတိယက visualization တတိယက multiplication နောက်ဆုံးတစ်ချက်ကဘာလဲဆိုတော့ practical application separation ရှိတယ်လောကနဲ့ separate လုပ်ရတယ်ဇာတိယာတွေနဲ့ separate လုပ်ရတယ်တင်းရဲ့တက်တာကိုအကျိုးမပေးတဲ့ကန့်လန့်ပါလာတဲ့အရာတွေနဲ့ဒီ2021မှာချင်း separate လုပ်ရမယ်ပြီးတဲ့အခါမှာ visualize 2021ဒီတာရွေးကျွန်တော်တို့မိသားစုရဲ့ကျမ်းမာသောနေ့ငွေချစ်တာရွေးစင်ပြေသောနေ့တာရွေးလုံခြုံသောနေ့တာရွေးစိတ်ကူးထားသောအရာအားလုံးပြည့်မြောက်သောနေ့အရာအားလုံး visualize လုပ်ဖို့ရည်ရှိတာဖြစ်တယ်တတိယချက်မှာကျတော့ multiplication ဘုရားသခင်တိုးပွားစေနိုင်ခြင်းကိုယုံကြည်ဖို့ရည်ရှိတာဖြစ်တယ်ယုံမှမယုံကြည်ရင်ဘုရားသခင်မလုပ်ပေးနိုင်ဘူးလေနော်လုပ်ပေးမှာမဟုတ်ရတာပြောတာသ
င်က limit လောက်ထားတာ multiplication ဘုရားသခင်တိုးပွားစေနိုင်ခြင်းကိုယုံကြည်ဖို့ရည်ကြည်တယ်နောက်ဆုံးအချက်မှာကြတော့ practical application အခန်းငယ်7ခွန်ဖြစ်ပါတယ်သင်ထ၍မြေကိုအလျားအားဖြင့်၎င်းအနံအားဖြင့်၎င်းရှောက်သွားလောသင်အားငါပေးမည်ဟုမိန့်တော်မူ၏လက်တွေ့ရှောက်လန်းခြင်းလက်တွေ့လိုက်လျှောက်ခြင်း daily walk အဲ့ဒါကိုပြောတာဖြစ်တယ်ဘုရားသခင်ဂရုတော်ပေါင်းများစွာဘလောက်ပဲရဘုရားသခင်ဂရုတော်ပေါင်းများစွာဘလောက်ပဲသိအသိကြီးပဲများပြန်များပြီးတော့မှလက်တွေ့မှာဘာမှပြစရာမရှိလက်တွေ့ဘဝမှာကြတော့ဆဲတာဆဲတုံးတုတ်တာတုတ်တုံးကောက်တာကောက်တုံးချီနှောင်တာချီနှောင်တုံးကျမ်းစာကတော့သိသလားမမေးနဲ့အဲ့ဒါဘာမှအကျိုးမရှိဘူးအသိပဲရှိတယ်လက်တွေ့ application နော် practical application လက်တွေ့လှုပ်ဆောင်ခြင်းအဲ့ဒါဖြစ်တယ် hallelujah hallelujah ဘုရားသခင်ကအာဗြဟံကိုဂရုပေးပြီးတဲ့အခါမှာဒီတိုင်းမထိုင်ခိုင်းဘူးဒီတိုင်းစိတ်ကူးပြီးတော့မှအေးစေးဒူးလေးနဲ့ပြီးတော့မှရင်ွေးချမ်းပဲနေ့တိုင်းတောက်ခိုင်းတာမဟုတ်လက်တွေ့လိုက်လျှောက်ခိုင်းတာဖြစ်တယ် hallelujah တောင်ကိုလည်းရောက်ခိုင်းတယ်မြောက်ကိုလည်းရောက်ခိုင်းတယ်အရှေ့နောက်အကုန်လုံးပတ်လေသူနင်းသမျှသောမြေကိုသူ့ရဲ့သားစင်မြေဆက်မှာလက်တွေ့ပေးတဲ့ဘုရားသခင်ဖြစ်တယ် hallelujah လက်တွေ့လိုက်လျှောက်ခြင်းလက်တွေ့ယုံကြည်ခြင်းလက်တွေ့ဝန်ခံခြင်းလက်တွေ့ကြွေးကြော်ခြင်းအဲ့ဒါကိုပြောတာဖြစ်တယ်ထိုကဲ့သို့သက်ရှင်နိုင်ဖို့ထိုကဲ့သို့လက်တွေ့လုပ်နိုင်ဖို့ရောက်တိုင်းဖျားရှင်ထူပဲကောင်းချီးပေးပါစေအရှေ့လေပိုင်းမှာခုတနိုင်ငံလုံးတစ်ကမ္ဘာလုံးကစိတ်ဝင်စားတာကဒီဣသရေလနိုင်ငံဖြစ်တယ်ကျွန်တော်စဉ်းစားမိတယ်ဘာလို့သစ်သေးမမွားလေးတကဘာလုံးကစိတ်ဝင်စားပြီးတော့မှသစ်သေးမမွားလေးကိုပဲဘုရားသခင်ပေးတယ်လေဘာကြောင့် at least ပေါ့နော်ဒီ USA နိုင်ငံလောက်မကျရင်တော့မှမြန်မာပြည်လောက်လေးကျရင်တော့မစိုးဘူးဘာကြောင့်လဲဆိုတော့အခုသစ်သေးလေးပေးထားတော့နှစ်တိုင်း tourist တွေကလည်းများလိုက်တာဘယ်နေရာမှာပဲဆိုင်ဖွင့်ရောင်းကောင်းတယ်ဈေးစစ်လို့မရအောင်ဘာကြောင့်လဲဆိုကိုတယောက်တည်းဝယ်တာမဟုတ်လေဈေးစစ်မယ်ဆိုတန်းစီပြီးတော့နောက်ကနေပြီးတော့ဝယ်မယ်လို့တန်းစီနေတာဘာဆိုင်ပဲဖွင့်ဘာလုပ်ငန်းပဲလုပ်အောင်မြင်ပြီးတော့မှတိုးပွားနေတာနိုင်ငံသေးလေးတကဘာလုံးကလာတာဘာသာကြီး၃ရက်အတွက်စင်တာဖြစ်တာခရစ်ယာန်အတွက်မွတ်စလင်အတွက်ဂျူးတွေအတွက်ကတော့အဓိကသူတို့ရဲ့နိုင်ငံဖြစ်တယ်ခရစ်ယာန်တွေအတွက်ခရစ်တော်မွေးဖွားကကျွန်တော်ရဲ့ကျမ်းစာသမိုင်းတစ်လျှောက်လုံးမွတ်စလင်တွေအတွက်လည်းမိုဟာမက်ရိုးသားနဲ့ယုံကြည်ဝန်ခံလက်တွေ့လိုက်လျှောက်ဖို့ပဲရည်ကြည်တာပါယုံကြည်သူများရောက်တိုင်းဖျားရှင်စကားပြောကောင်းချီးပေးပါစေသင်ထ၍ထိုင်မနေနဲ့လက်တွေ့ဝန်ခံပါလက်တွေ့ကြွေးကြော်ပါလက်တွေ့လိုက်လျှောက်စမ်းပါ praise the lord ထိုကဲ့သို့ကောင်းချီးပေးခြင်းတော့ကောင်းချီးပေးဖို့လို့ငါစောင့်နေတော့ဘုရားသခင်ဖြစ်ပါတယ် hallelujah ရောက်တိုင်းဖျားရှင်ကောင်းချီးပေးပါစေသင်အားငါပေးမယ်တဲ့ဘယ်ပေါ်မှာလဲရှောက်ပြီးတော့မှနင်းပြီးတော့မှလက်တွေ့သွားလာတဲ့အပေါ်မှာငါပေးမယ်လို့ပြောတော့ဘုရားသခင်ဖြစ်တယ်ဘုရားသခင်ဘက်ကတော့ဂတိဘယ်တော့မှမပြတ်တာတော့သိကြတယ်ကျွန်တော်တို့ဘက်ကနေလက်တွေ့လိုက်လျှောက်သလားအဲ့ဒါပဲရည်ကြည်တာဖြစ်တယ်ဘုရားရှင်ရောက်တိုင်းစကားပြောပါစေအားကြောင့်ယုံကြည်သူများနောက်ဆုံးအနေနဲ့ခြုံငုံပြီးတော့မှပြန်ပြောခြင်းတယ်ပထမတစ်ချက်က separation ဖြစ်တယ်2021မှာတင့်ကိုမတိုးပွားစေတဲ့တင့်ကိုမတိုးတက်စေတဲ့ဇာတိသဘောတွေတင့်ကိုဘယ်တော့မှအကျိုးမပေးတဲ့အရာတွေကျွန်တော်မသိပါဘူးသင်တို့အကောင်းဆုံးသိဆုံးဖြစ်တယ် separation အာဗြဟံကလောတကိုရမ်းချစ်တယ်ချစ်လွန်လို့ပဲဘုရားသခင် agenda ထဲမှာမပါပေမဲ့လဲခေါ်လာတာလေသို့ပေမဲ့လဲဘုရားသခင်ဂတိကလောတနဲ့မဆိုင်ဘူးအာဗြဟံနဲ့ပဲဆိုင်တာအဲ့ဒါကြောင့်အာဗြဟံနဲ့ခွာပြီးမှသာလဲဘုရားသခင်ကအာဗြဟံကိုစပြီးတော့စကားပြောပြီးတော့ planning တွေပြန်ချပေးတာအဲ့ဒါကြောင့်သင်ရဲ့အသွေးသားဇာတိသဘောတွေကို2021မှာခွာစေခြင်းနဲ့ပထမချက် separation hallelujah hallelujah ပြီးရင်ဒုတိယချက်ကမြင်စေတယ်အာဗြဟံကိုဘုရားသခင်ကကောင်းကင်ကိုကြည့်တဲတွေကိုကြည့် visualize ငါကလူမျိုးကြီးရဲ့ဖခင်ဖြစ်တယ်ဆိုတာယုံကြည်စေခြင်းနဲ့နော်ယုံအဲ့ဒါကိုလက်တွေ့စင်ခြင်းလှုပ်ဆောင်နောက်ဆုံးအာဗြဟံယုံကြည်လာတဲ့အခါမှာစာရအသက်60ရှိပြီအာဗြဟံအသက်100ရှိပြီအမျိုးသမီးနေနဲ့ပတ်သက်တဲ့ယာသီတွေကုန်သွားပြီအသွေးသားခန်းချောက်သွားပြီလူအကြောင်းမဟုတ်ဘူးဖခင်အကြောင်းဖြစ်တယ်ထင်ရှားဖို့ဖခင်အချိန်ကြာမှာပဲတခါတည်း restart ပြန်လုပ်လိုက်တယ် restart ပြန်လုပ်လိုက်တဲ့အခါမှာအာဗြဟံနဲ့စာရနဲ့တယောက်ပြန်ကြည့်တော့အမလေးစိတ်တွေတက်တယ်ကြွလန်းဆန်းပြီးတော့မှပြန်ပြီးတော့မှကလေးတွေပြန်ရတယ်တည်ပြီးတဲ့ကိုယ်ခန္ဓာကိုလည်းရှင်စေနိုင်တဲ့ဘုရားသခင် hallelujah hallelujah သူတို့ကိုယ်ခန္ဓာသေကြောင်းသူတို့ကိုယ်ခန္ဓာမှာကာမရေးရာတွေမရှိကြောင်းတောင်မှမေ့တယ်လို့ပြောတယ်ကျမ်းစာကမေ့တယ်တဲ့
လောက်ထိဖခင်ရဲ့ဂတိတော်ကိုဆွဲလန်းတာဖြစ်တယ်ဟာလေလုယာယုံကြည်သူတွေဆွဲလန်းတာကဒီ2023မှာဘာယောဂများရမလဲဘာများဖြစ်လာမလဲအိုးဘာအကျွေးများထပ်တင်မလဲဘာအိုးမဟုတ်တဲ့ negative ကိုကျွန်တော်ဆွဲပြီးတော့မှမျောနေတာမဟုတ်ဘူးအာဗြဟံနဲ့စာရကသူတို့ကိုခန္ဓာဝန်းတေတာတေပြီးတောင်မှမေ့ပြီးတော့မှဖခင်သခင်ဂတိတော်ကိုဆွဲလန်းလာတဲ့အခါမှာ visualize လုပ်လာတဲ့အခါမှာမဖြစ်နိုင်ခြင်းကနေပြီးတော့မှ60ပြည့်တဲ့အခါမှာအသက်တရားပြည့်တဲ့အခါမှာ Isaac ဖခင်သခင်မွေးခွင့်ပေးတာဖြစ်တယ် hallelujah hallelujah Number 1 separation number 2 visualization number 3ဒီနေ့ပြောတဲ့ multiplication ဖခင်ကတိုးပွားစေနိုင်တယ်ဆိုတာယုံကြည်ဖို့အရေးကြီးတာဖြစ်တယ် USA နိုင်ငံသင်ကိုပို့ဆောင်လာတာကသင်ကံကောင်းလို့လည်းမဟုတ်သင် UN မှာအလိန်တော်လို့လည်းမဟုတ်သင်ရဲ့ case ကသေချာပြင်ဆင်ထားလို့လည်းမဟုတ်ဘူးကျွန်တော်ကိုယ်တိုင်လည်း case တွေများစွာရေးခဲ့ဘူးတယ်ကျွန်တော်ရေးတဲ့ case ပေါ်မှာ UN ကယူတာမဟုတ်ပါဘူးအစိုးရကယူတာမဟုတ်ပါဘူးဘုံဘုံလေးလင်းပြောတာတလောက်ပညာရှင်တွေကကိုရေးတဲ့ case ကိုယုံရအောင်သူတို့ကယူမှာမဟုတ်တာဖျားကောင်းကြီးပေးတာပါဖျားသိန်းကိုတမင်တကာတီးတန်ဒီမှာသူများအတွက်ကောင်းကြီးဖြစ်ဖို့တီးတန်ရွေးချယ်တာပါဟာလေလုယာဟာလေလုယာကြည့်နော် multiplication ဖျားတဲ့သူ့ကိုတိုးပွားစေချင်လို့ဒီနိုင်ငံကိုပို့တာတိုးပွားခြင်းကတဲ့ရဲ့ bite တက်တိုးပွားစေဖို့မဟုတ်ဘူး wait တိုးပွားဖို့တက်မဟုတ်ဘူးအာမင်နော် bite တိုးပွားတာလဲခြေဆုတော်ပဲလေနော်ပြန်ချနိုင်တော့ကောင်းတာပေါ့မချနိုင်လဲခြေဆုတော်နော်ကောင်းချီးမင်္ဂလာကြောင့်တိုးပွားတာပဲနော်ဘာဖြစ်လဲသင် bite တိုးပွားတက်ဖို့မဟုတ်ဘူးသင်သားရဝဖို့တက်မဟုတ်ဘူးသင်ရဲ့တိုးပွားခြင်းအဖြစ်အသက်ရှင်သောဖခင်သခင်ကိုများစွာသောသူများကတည်လာဖို့ဖြစ်တယ် hallelujah hallelujah multiplication နောက်ဆုံးအနေနဲ့ practical application ဘလောက်ပဲဟောပြောဝင်ကသက်သေခံပြီးတော့မှသွန်သင်ပေးပါစေသင်ရဲ့လက်တွေ့အသက်တာ၌ယုံကြည်ခြင်းထပြီးတော့မှယုံကြည်ခြင်းထပြီးတော့မှဝန်ခံခြင်းထပြီးတော့မှကြွေးကြော်ခြင်းထပြီးတော့မှလိုက်လျှောက်ခြင်းထပြီးတော့မှခွင့်လွှတ်ခြင်းထပြီးတော့မှပေးကမ်းခြင်းထပြီးတော့မှတီးခံခြင်းနာခံခြင်းနှိမ်ချခြင်းမရှိဘူးဆိုရင်ဖခင်သခင်လည်းအကြိုက်ဆောက်ရမှာပေါ့သင်ယုံကြည်လာတဲ့ချိန်မှာတော့ဖခင်သခင်ကောင်းချီးပေးမှာပေါ့ဟာလေလုယာဟာလေလုယာအဲ့ဒါကြောင့်ယုံကြည်သူများအားပေးခြင်းနဲ့ကျွန်တော်ကိုးကွယ်သောဖခင်သခင်တွေအကောင်းဆုံးကြံစီပေးသောဖခင်သခင်ပါသင်သူ့ရဲ့ဂျုံ၌ချမ်းသာသိုးပွားခြင်းကိုကျေနပ်သောဖခင်သခင်ဖြစ်တယ်သင်ကိုစီးစိမ်တိုးပွားစေပြီးတော့မှပြန်လဲပြီးတော့စီးစိမ်တိုးပွားပြီးတဲ့အခါမှာဒုက္ခရောက်ဖို့မို့တက်တာစေခြင်းနဲ့ဖခင်သခင်ဖြစ်တယ်ဟာလေလုယာအဲ့ဒါကြောင့်ယုံကြည်သူများဒီသဘောတွေကိုသေချာဆင်ခြင်ပါသေချာဆင်ခြင်ပါဝတ္ထုဖတ်ပြီးတော့မှဝင်ကသက်သေခံနေတာမဟုတ်ဘူးဖခင်သခင်အသက်ရှင်တဲ့နှုတ်ကပတ်တော်ကိုအခြေပြုပြီးတော့မှဝင်ကသက်သေခံနေတာဖြစ်တယ်သွန်သင်ပေးနေတာဖြစ်တယ်ကျွန်တော်ရဲ့ core belief နဲ့ပတ်သက်ပြီးတော့မှကျွန်တော်ဘယ်တော့မှပြောင်းမှာမဟုတ်ကျွန်တော်အဲ့ဒီတိုင်းပဲယုံတာဖြစ်တယ်ယုံတာဖြစ်တယ် Roman Catholic ကနေပြောင်းလဲလာပါတယ် fundamental ကျောင်းကနေဘွဲ့ရပါတယ်နော်ဒါပေမဲ့အမှုတော်ဆောင်လာတဲ့အခါမှာနှုတ်ကပတ်တော်ကဘယ်လိုတုံ့တင်တယ်လဲဆိုတာအပေါ်မှာပဲကျွန်တော်မူတည်ပြီးတော့မှသွားလာပါတယ်အဲဒါကြောင့်ယုံကြည်တည်နဲ့ညီသင်၌ဖြစ်စေဟာလေလုယာဟာလေလုယာယုံကြည်တည်နဲ့ညီသင်၌ဖြစ်စေဒါပဲအဲဒါကြောင့်ယုံကြည်သူများ James စီမိသားစုများယုံကြည်စေခြင်းနဲ့ရှန်ထွက်စေခြင်းနဲ့ကောင်းစားစေခြင်းနဲ့ကြွယ်ဝစေခြင်းနဲ့ဘာအတွက်လဲများစွာသာသနာပြုဖို့အတွက်များစွာဘုရားသခင်မှုတော်မြတ်မှာပါဝင်ဖို့အတွက်ပျောက်ဆုံးဝင်များစွာရိတ်သိမ်းဖို့အတွက်ဘာကြောင့်လဲ rapture ဆိုတာကမနက်ဖြန်လည်းဖြစ်နိုင်တယ်လာမယ့်လလည်းဖြစ်နိုင်တယ်ဒီနေ့လည်းဖြစ်နိုင်တယ်လာမယ့်နေ့လည်းဖြစ်နိုင်တယ်စုဆောင်းထားတာလည်းကောင်းတယ် invest လုပ်တာလည်းကောင်းတယ်သို့ပေမဲ့လည်းအဲ့ဒီမတိုင်ခင်မှာဘုရားသခင်နိုင်ငံတော်အတွက်ရှန်ထွက်ပြီးတော့မှပါဝင်ဖို့ကောင်းကင်လောကုတ္တရာကောင်းကင်နိုင်ငံရောက်သွားတဲ့ချိန်ကျရင်လည်းစုလက်များစွာအတွက်အခုကတည်းကအကောင်းဆုံးဘုရားသခင်ပြင်ဆင်စေခြင်းတော်ဘုရားသခင်ဖြစ်တယ်သင်ကအမြဲတမ်း bill ပဲမလောက်ဘူးဘန်ကြီးပဲပေါက်နေတယ်အမြဲတမ်းအကျွေးတွေပဲလဲပတ်နေဆိုရင်ဘယ်လိုလုပ်ပြီးတော့တရားစီးထွက်တော်တဲ့တာဖြစ်မလဲဘယ်လိုလုပ်ပြီးတော့သင်ရဲ့အသက်တာဖြင့်လူတွေကကောင်းချီးခံစားမလဲအဲ့ဒါအကြောင်းသင်ရဲ့အိတ်အရင်လုံဖို့သင်အရင်ရှန်ထွက်ဖို့အရေးကြီးတာဖြစ်တယ်ဟာလေလုယာသင်အရင်ရှန်ထွက်ဖို့သင်အိတ်အရင်လုံဖို့ကမှန်ကန်စွာယုံကြည်ဖို့အရေးကြီးတာဖြစ်တယ်တမန်တရားတိုင်းယုံကြည်တတ်မှန်ကန်စွာလိုက်လျှောက်တတ်မှသာလျှင်ဘုရားသခင်ကကောင်းချီးပေးမှာဖြစ်တယ်နောက်ဆုံးအနေနဲ့ပြောမယ်ဘုရားသခင်ကိုသင်ရဲ့ယုံကြည်ခြင်းကပေါင်မခတ်ပါနဲ့
ပြန်ပြောမယ်နော်ဖယားသခင်လှုပ်ဆောင်နိုင်ခြင်းဖယားသခင်တတ်ဆွမ်းနိုင်ခြင်းဖယားသခင်ရဲ့ချီးမြှောက်နိုင်ခြင်းဖယားသခင်ကောင်းချီးပေးနိုင်ခြင်းကိုသင်ရဲ့ယုံကြည်ခြင်းနဲ့ဘောင်မခတ်မိဖို့အရေးကြီးပါတယ်ယုံကြည်သည်နဲ့ညီသင်၌ဖြစ်စေနောက်ဆုံးကျွန်တော်နောက်နဲ့ကြဲကြဲလဲလဲဆိုခြင်းနဲ့ယုံကြည်သည်နဲ့ညီသင်၌ဖြစ်စေပြန်ဆိုရအောင်ယုံကြည်သည်နဲ့ညီသင်၌ဖြစ်စေနောက်ဆုံးတစ်ခါယုံကြည်သည်နဲ့ညီသင်၌ဖြစ်စေဂျေးမစ်ဇမီသားစုများကျွယ်ဝတော်သူများရှန်ထွက်တော်သူများများစွာတော်သူများအတွက်ကောင်းချီးတည်ဆောင်တော်သူများဖြစ်ဖို့ဘုရားရှင်အထူးပဲအရောက်တိုင်းကိုကောင်းချီးပေးပါစေအားလုံးမတည့်ရအောင်အားလုံးမတည့်ပြီးတော့မှနောက်ဆုံးကိုးကွယ်ပြီးတော့မှအသက်တာတည်တည်ကိုပြန်လဲဆက်ကပ်ဖို့ဖြစ်ပါတယ်လို့